အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့ Towan Computer Hardware Network Training and Solution Center မှာကြိုဆိုပါတယ်ကျွန်တော်နာမည်ကျော်စိုးပါခင်ဗျာကျွန်တော်တို့ဒီနေ့ Lesson 8အနေနဲ့ Computer ရဲ့ Operating System များအကြောင်းကိုကျွန်တော်ဒီနေ့သင်ထားပေးမှာဖြစ်ပါတယ်အဲ့တော့ Okay Operating System ဆိုတာကျွန်တော် Lesson 1မှာပြောခဲ့ပြီးရတာဖြစ်ပါတယ် Windows တွေ Mac OS တွေ Linux တွေအကြောင်းဖြစ်ပါတယ်နော် Okay နော်Okay. You know the Microsoft the Windows evolution one. ဒီကတော့ evolution ပြောချင်တာပါ evolution ဆိုတာ single phase ကိုပြောချင်တာပါ။အဲဒီ Windows 8.1 ဒီ single phase now let's see ဦးရတဲ့ Windows 1.0 နော် 1982 မှာ Google ကပေါ်ခဲ့တယ်အဲ Microsoft Windows ပေါ့နော် Windows 1.0 ပေါ့အဲ့တော့ကျွန်တော်တို့ရင်တော့ဆိုကွန်ပျူတာဆိုတာအခုလိုမျိုးကျွန်တော်တို့ဒီ function တွေစုံစုံလေးနဲ့သုံးလို့ရတဲ့အမျိုးအစားမျိုးမဟုတ်ဘူးဟုတ်ပြီနော်ဘယ်လိုလဲဆိုတော့ဘယ်လိုတွေသုံးရလဲဆိုတာဒီမှာပါတယ်ဟုတ်ပြီနော်အဲ့တော့ဒီနေ့ဒီလိုပုံစံလေးပဲကျွန်တော်တို့သုံးလို့ရခဲ့ရောဒီမှာ test လုပ်လို့ရတယ် test စာရေးမယ်နော် calculator တွက်မယ်ပြီးရင်အချိန်တွေပါလေလုံးမယ်အဲဒါဒီလိုပုံစံလေးအေးပေါ့နော်ကွန်ပျူတာရဲ့ဟိုဒီစပေါ်တင်တော့ပါပေါ့နော်အော်ပရေတင်စနစ်အော်ပရေတင်စနစ် Windows operating system စသောင်းကို single phase evolution တွေပေါ့နော်အမှကျွန်တော်တို့နောက်ထပ်ထပ်ပြီးတော့ကျွန်တော်တို့လည်းထပ်ပြီးတော့များလာတယ်နော်နည်းလေးပို့ပြီးတော့2093ပေါ့နော်ဒီလိုပုံစံလေးဖြစ်လာတယ်အဒီဗီဒီယိုဖိုင်ရဲ့အပြည့်စုံကိုကျွန်တော်ကွန်မန့်မှာထည့်ထားပြပါမယ်နော်ပိန်ပုံဆွဲတယ်လေးဖြစ်လာတယ်Windows 95ဒီကျွန်တော်လက်ရှိသုံးနေတဲ့ Windows 10ပေါ့နော် Windows 7 Windows 8.1 Windows 10နေရတကယ်ဆက်စားဦးသုံးတကယ်ပုံစံအကောင့်တွေပေါ်လာတဲ့ပုံစံတော့ဒီက Windows 95ပါပဲဒီမှာ Internet Explorer ဆိုပြီးတော့ Internet မှာသုံးလို့ရနေပါပြီနော် IE Explorer ပါပါလာတယ်ပေါ့နော် Windows 95မှာအဲဒီလိုလေးဖြစ်လာပြီနော်ခဏလုံးမတူတော့အာ window 2000ရယ် window hp window hp တော့မှီရဲ့လို့မှီမှာမှီကြမှာပါနော် window hp အဲကတင်းထဲမှာတော့ဗာလဲရုရှားတပ်မဏအရာကိုလက်ရှိဒီ Windows HP 3နေတုံးလို့ပါတော့ပေါ့တာဘူးလားတော့မသိဟာ Google ဆိုတာလည်းပေါ်လာပြီနော်ပေါ်လာရယ်ဆိုတော့တုံးလို့ရနေတဲ့အနေထားလေးပေါ့ပြောချင်တာ Windows HP ကနေကျွန်တော်ဗာပြောင်းသွားလဲဆိုရင် Windows Vista Windows Vista 2007မှာWindows Vista Windows အဲ့မှာ Microsoft Windows Server တွေပါပေါ်လာပြီနော် Windows Server 2000 Windows 7 Windows 8 Windows 8ကတော့အဓိကဒီလိုပုံစံလေးတွေကသူကအဓိက test ဆောက်ခွင်နဲ့သုံးသိချင်တဲ့ရွယ်ချက်နဲ့ဖြစ်ပါတယ်နော် Windows 8ကတိတ်ပြီးတော့မအောင်မြင်ခဲ့ပါဘူးအဲ Windows 10ကမှအောင်မြင်လာပါ Windows 8ကိုကျွန်တော်ပို့ပြီးတော့တူကြအောင်ပြန်လုပ်ရတဲ့ Windows 10 ကမှပို့ပြီးတော့အောင်မြင်လာဖြစ်ပါတယ် Okay အကွာ85ပဲဝင်လို့ပါစီ
Windows 8, Windows 10. Hello, the window ne, ebe Microsoft to the window ne, ebe di wow. Oh, down the lane, the body are even not down. Operating system to go down the lane, hello, shame that I should buy. And Tongo connects a shakuni and his arm, Microsoft, the Vega General, Elbe or Dahu, CLI interface, the more common line. ผมมาไลน์เนี่ยจะผมมาไลน์นี่ต้องได้ป่ะเนาะมา สามารถไปได้สาเอสพีวันสาบิบบอวันสาบิบบอทูสาบิบบอวันมาออดอัพยังเสียงเนี่ยฮะสาบิบบอทูมาทัดเอาเลยวะเนาะมาแล้วสองตัวเนี่ยมาวินโดว์สาวมาบูไว้หนอวินโดว์สาวดูตอนนี้เอาวินโดว์สาวดูตอนนี้ทรีทัวร์ไลน์ดูตอนนี้เป็นเอเอาร์ทูไอโฟนทัวร์ไลน์ ทางสกุลมาไอโฟนวันต่อไปจีมาวินโดว์อะไรไล่ไปว่ามือวันมือโน้มมือวันจะไปว่าทัวร์อะไรบ้างเนาะอากูเราจะโน้ตเลสีไอโฟนตัวเอทวันนี้โอเคโอเคถ้าจะโน้ตไมโครซอฟท์วินโดว์ออปเปอเรชั่นซิสเต็มเนี่ยสิ่งที่พิเศษเนี่ยจะโน้ตไปบ้างไปบ้าง ทีวีอยู่ตรงนั้นเลยจนเราเอาก็เลมาเอาก็จะกู้มาจนเราพิจารณาไปอารมณ์ที่ดูดีมากนะเราไม่ตรงนั้นเลยมาแทบจะอ่ะเนาะ